အလုံးမဲ့မင်္ဂလာပါ audio books မြန်မာ2020 channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်မှာတော့ science ရာ Ashley Vance ရေးသားထားပြီးတော့ဆရာဗမောသိမ့်ဖေဘာသာပြန်ဆိုထားတယ် Elon Musk စာအုပ်ထဲကနေပြီးတော့အခန်း6 Tesla ကုမ္ပဏီထောင်ပြီးဖြစ်စစ်ကထုတ်လုပ်ခြင်းတတိယပိုင်းကိုဖတ်ပြပေးမှာဖြစ်ပါတယ်2009ခုနှစ်ကုန်ပြီးတော့ Tesla မှာ Roadster ကားထုတ်တာနဲ့ပတ်သက်တဲ့ပြဿနာတွေလိုလာတယ်ကာဗွန်ဖိုင်ဘာနဲ့လှုပ်ထားတဲ့ကာဗော်ရီဟာခိုင်ခန့်တောင်တင်းပြီးပေါ်ပါပြီးမဲ့ဆီးမှုံရကတ်တယ်။ကာဗော်ရီမှာဆီးမဆွဲဘူး။ဒါကြောင့် Tesla ကဆီးမှုတဲ့ကုန်တွေကိုစုံစမ်းပြီးကုမ္ပဏီတစ်ခုကိုအလုပ်အလိုက်မှာအဆင်ပြေသွားတယ်။ဒါကတည်းကဘက်ထရီတွေမှာပျက်စီးတာတွေဖြစ်တယ်။ကားမော်တာမှာ short circuit လျှက်စီးပန်းလန်းပြတ်တောက်ခြင်းဖြစ်တယ်။ကာဗော်ရီရဲ့ဆက်ထားတဲ့တပ်ထုပြားအကန့်တွေကြမှာတိတိတသာဟာနေတယ်။နောက်ပြီးအမြန်နှုံးမတူညီကြတဲ့ဂီယာနှစ်မျိုးပါတဲ့ဂီယာအောင်ဟာအလုံးမဖြစ်ဘူးဆိုတာကိုသိလိုက်တယ်။ဒါကြောင့်ကားကိုရပ်ထားရာကနေစက္ကန့်ပိုင်းအတွင်းမိုင်60အထိရောက်စီမဲ့အမြန်နှုံးတစ်မျိုးပဲရစီမဲ့ဂီယာအောင်ကိုပဲသုံးဖို့ဆုံးဖြတ်လိုက်ကြတယ်။အဲ့ဒီအတွက် Tesla engineer တွေဟာကားရဲ့ motor, inverter, battery ကထုတ်ပေးတဲ့ DC ကို AC လျှက်စစ်သို့ပြောင်းပြီးတဲ့ကိရိယာတို့ရဲ့ design တွေကိုပြောင်းလဲပေးရသလိုကားလေးချိန်လျော့အောင်ပစ္စည်းတချို့ကိုဖြုတ်ချပေးရတယ်။တကယ်တော့ကျွန်တော်တို့ဟာကားတစ်စီးလုံးကိုအတိပြန်လုပ်ပေးရတလို့ပါပဲဗျာလို့ Elon Musk ကပြောပြတယ်။ Eva ဟာအလုပ်ထွက်သွားပြီးတော့ Tesla က Michael Musk ကိုယာယီ CEO ဖြစ်အလုပ်ခံလိုက်တယ်။ Elon Musk ကတော့ Tesla ရဲ့ဥက္ကဋ္ဌဖြစ်ဆက်ရှိနေစေပါ။ Musk ဟာအရင်က Electronic ပစ္စည်းထုတ်လုပ်တဲ့ Flextronics ကုမ္ပဏီမှာလုပ်ခဲ့ပြီးကုန်ပစ္စည်းထုတ်လုပ်တာနဲ့ကုန်ပစ္စည်းပို့ဆောင်တဲ့အလုပ်တွေမှာအများကြီးတွေ့ကြုံရှိခဲ့တယ်။မတ်စ်ဟာတက်စလာမှာအလုပ်ဝင်ပြီးတာနဲ့ဝန်ထမ်းတွေကိုတစ်ဖွဲ့ပြီးတစ်ဖွဲ့ခေါ်ယူတွေ့ဆုံမေးမြန်းပြီး Roadster နဲ့ပတ်သက်တဲ့ပြဿနာတွေကိုမေးမြန်းစုံစမ်းတယ်။ပြဿနာတွေကိုသိလိုက်ရတော့အဲ့ဒါတွေကိုဖြေရှင်းဖို့ဦးစားပေးအစဉ်တက်မှတ်ပြီးဖြေရှင်းတယ်။နောက်ပြီးဝန်ထမ်းတွေရဲ့အလုပ်ကိုလာခြင်းတဲ့အချိန်လာကြတာကိုစီကံတင်ကြလိုက်တယ်။မနက်ရှင်တိုင်းမှာအလုပ်ကိုရောက်လာကြရမယ်လို့ပါ။ဒါဟာ Silicon Valley ကကုမ္ပဏီတွေမှာအလုပ်ကိုလာခြင်းတဲ့အချိန်မှာလာလို့ရတဲ့အချိန်ကိုပြောင်းလဲလိုက်တာပါ။ဒါပြင် engineer တွေကို roadster နဲ့ပတ်သက်တဲ့ပြဿနာတွေကိုအမြန်ဆုံးဖြေရှင်းနိုင်တယ်။ battery မှာဖြစ်ပေါ်နေတဲ့ချိုးရင်းချက်တွေကိုပြင်ဖို့ကားဘော်ဒီကအကန့်တွေကို40 mm ထက်ပိုမဟအောင်လုပ်ဖို့စတာတွေပါ။အရင် CEO Eva Hunt ဟာစီကံတင်ကြပ်ရမှာအားနေတယ်။အခု CEO Michael Musk ကတော့ရောက်လာကလေးကစီကံပိုင်းကိုအရန်တင်ကြပ်တယ်။နောက်ပြီး engineer တွေကစင်ကြယ်စင်လက်ပြီးရင်သူကမင်းပါပဲယူဆပါမင်းငါခိုင်းတာကိုလုပ်ရမယ်ဒါပဲလို့ပြောတတ်တယ်သူ့ရဲ့လုပ်ရဟာလောလောဆယ်မှာဟန်ကြနေပါတယ်အင်ဂျင်နီယာဟာအရင်ကလိုစင်ကြီးတွေပေးပြီးအလုပ်ဆွဲလုပ်တာမျိုးမလုပ်ရဲကြတော့ပဲအလုပ်ကိုကြိုးစားလုပ်တာကြတယ်ဒါပေမဲ့မားစ်ရဲ့တက်စလာပေါ်ရေရှည်မျှော်မှန်းချက်ဟာအီလွန်မတ်နဲ့ကွဲလွဲနေပါတယ်ဒီအချိန်မှာတက်စလာကုမ္ပဏီဟာဆန်ကာလို့စ်မြို့ဘိန်းစထရီးအမှတ်1050ကကြီးမားတဲ့အဆောက်အအုံကြီးတစ်ခုကိုထပ်ငါးပြီးရုံးငန်းကိုအဲ့ဒီမှာပြောင်းခွင်နဲ့အဆောက်အုံကြီးမားတာကိုခွင်ကောင်းယူပြီးအဆောက်အုံထဲမှာဘက်ထရီဆက်ရုံဖွင့်တယ်။ယူရီးယားနိုင်ငံမှာဖွင့်ထားတဲ့ဘက်ထရီထုတ်တဲ့ဆက်ရုံကိုပိတ်လိုက်တယ်။အဲ့ဒီလိုလုတ်တဲ့လိုက်တဲ့အတွက်ထုတ်လုပ်ပြီးတဲ့ဘက်ထရီတွေကိုယူရီးယားနိုင်ငံကနေသူတို့စီတဲရတဲ့စိတ်တက်တာသွားတယ်။ Michael Musk ဟာ Tesla ကိုရောက်လာပြီးမကြာခင်မှာပဲကုမ္ပဏီရဲ့စိတ်ပြက်ပွဲရာအခြေအနေတွေကိုမြင်တွေ့လိုက်ရတယ်။ကုမ္ပဏီဟာကားတစ်စီးတောင်မထုတ်နိုင်သေးဘူး။ငွေတွေလည်းမြောင်းနေတွန်ချနေသလိုတောက်တောက်လည်းကုန်နေတယ်။ကားရောင်းချမယ်လို့ကြေညာထားတဲ့ရက်တွေကိုမကြာခဏရွှေ့ဆိုင်နေတယ်။အင်ဂျင်နီယာတွေဟာလှုပ်လှုပ်ရမှရည်မှန်းချက်မရှိဘဲလှုပ်ချင်ရတွေလုပ်နေကြတယ်။ဒါကြောင့် CEO Musk ဟာ Tesla ကိုအောင်မြင်တဲ့ကုမ္ပဏီကြီးတစ်ခုဖြစ်လာအောင်လုပ်ဖို့တဲ့အချိန်နည်းပိုဆိုးမတော့ခင်မှာကုမ္ပဏီကိုရောင်းထုတ်ဖို့စိတ်ကူးတယ်။သူအဲ့လိုစိတ်ကူးရတဲ့အကြောင်းဟာ Tesla ဟာအချိန်နည်းပိုဆိုးသွားရင်ရင်းနှီးမြှုပ်နှံထားသူတွေရဲ့ထည့်ဝင်ထားတဲ့ငွေတွေရှုံးသွားနိုင်တယ်။အဲ့ဒါကိုမဖြစ်အောင်တားဆီးချင်လို့ပါ။ဒါပေမဲ့ Elon Musk ဟာ Tesla ကိုရောင်းထုတ်မဲ့အကြံကိုလုံးဝသဘောမတူဘူး။ Eva Hunt နဲ့ Tapin Nin ကိုထူထောင်ခဲ့တဲ့ Tesla ကုမ္ပဏီမှာယင်းနှိမ့်ငွေငွေတွေအများကြီးထည့်ဝင်ခဲ့တဲ့သူ့ရည်ရွယ်ချက်ဟာမော်တော်ကားလုပ်ငန်းမှာအပြောင်းအလဲကြီးဖြစ်သွားအောင်လျှက်စစ်ကားကိုတည်ထွင်ထုတ်လုပ်ဖို့ပါ။ဒါကြောင့် Tesla ကိုရောင်းဖို့သဘောမတူတာပါ။ဒါပေမဲ့လည်းလောလောဆယ်မှာ Tesla ရဲ့အခြေအနေတော်တော်ဆိုးနေတယ်။ကားထုတ်ရောင်းရမယ့်အချိန်နောက်ကျနေပြီ။ဘတ်ဂျက်မလောက်ဘူးကုန်ကျစရိတ်ရမ်းများနေတယ်အင်ဂျင်နီယာတွေဟာပြဿနာတွေကိုမဖြေရှင်းနိုင်ကြဘူးအဲ့ဒါတွေကိုအီလွန်မတ်ကောင်းကောင်းသိပါတယ်ဒါပေမဲ့သူ Tesla ကိုဘယ်လိုနည်းနဲ့မှရောင်းထုတ်တာမလုပ်ချင်လို့တခုလုပ်ဖို့ဆုံးဖြတ်လိုက်တယ်အဲ့ဒါက Musk ကို
စီအိုဖြစ်ကဖဲထုတ်ပြစ်လိုက်ဖို့ပါလို့စတောဘဲလ်ကပြောပြတယ်။2009ခုနှစ်ဒီဇင်ဘာ3ရက်နေ့မှာဒါရိုက်တာဘုတ်အဖွဲ့ကဇီဒရော်ရီကိုမားစ်ရဲ့ CEO ရာထူးမှာအစားထိုးခံထားလိုက်တယ်။ဒရော်ရီဟာဆီလီကွန်ဗဲလီမှာကွန်ပျူတာမက်မိုရီကွန်ပျူတာမှတ်ဉာဏ်ပစ္စည်းထုတ်တဲ့ကုမ္ပဏီကိုတည်ထောင်ခဲ့တဲ့အတွေ့အကြုံရှိခဲ့တယ်။တကယ်တော့သူဟာ CEO ရာထူးအတွက်အီလွန်မတ်ရဲ့ user base ပထမလူမဟုတ်ပဲဒုတိယလူပါ။ user base ပထမလူဟာသူနေတဲ့ East Coast ကနေပြောင်းမလာခြင်းလို့ဒရော်ရီဟာ CEO ဖြစ်လာခဲ့တယ်။တကယ်တော့သူ Tesla ကိုရောက်လာတာဟာလွတ်လပ်ပြီးဩဇာပေးနိုင်တဲ့ CEO တယောက်အဖြစ်ထက် Elon Musk ဖြစ်စေခြင်းနဲ့ဆန္ဒတွေကိုအကောင့်ထဲပေါ်ပြတဲ့သူတယောက်ဖြစ်ပါတစ်ချိန်တည်းမှာ Elon Musk ဟာ Tesla ရဲ့မကောင်းသတင်းတွေကိုယောနှဲသွားစေဖို့နဲ့ Tesla ရဲ့ကောင်းသတင်းတွေကိုလူသိအောင်လုပ်တယ်ကြေညာချက်တွေထုတ်ပြန်တယ်သတင်းသမားတွေနဲ့အင်တာဗျူးလုပ်ဖြေကြားပေးတယ် Roadster ကဟာ2008ခုနှစ်ဆန်းမှာလူတွေကိုရောင်းချပေးတော့မယ်5 star လို့မြည်ပေးရတဲ့တကားလေးပေါက်ပါလျှက်စစ်စီရင်ကားကိုလည်းဒေါ်လာ5000နဲ့ရောင်းပေးမယ်။ 5 star ကတိဆောက်ဖို့စက်ရုံတစ်ခုကိုတိဆောက်နေတယ်လို့လည်းပြောတယ်။နောက်ပြီး Tesla ကုမ္ပဏီဟာသူရောင်းချမယ်လျှက်စစ်ကားတွေအတွက် showroom ကားပြကန်အစ်စ်တွေတိဆောက်နေတယ်လို့လည်းပြောတယ်။ People ကအရာရှိဟောင်းတစ်ခုဖြစ်တဲ့ Vinsolito ဟာ Menlo Park ကကား showroom ကိုရောက်သွားတယ်။အဲဒီမှာ Elon Musk ကကားလာကြည့်တွေကိုရှင်းပြနေတာတွေ့ရတယ်။သူကိုကြည့်ရတာအလွန်တက်ကြွနေတယ်လို့ဆိုလီတိုကပြောပြတယ်။တရေချခင်အနက်ဘောင်းမီရှင်ဝတ်ထားတဲ့အီလွန်မတ်ကရော့စတာတာဟာစွမ်းအပြည့်ပြီမဲ့အလွန်ပေါ်ပါကြောင်းတက်သေးပြဖို့လူသန်းကြီးကြက်ကိုကားကိုလေထဲမှာမြောက်ပြခိုင်းတယ်။ကားလူသန်းကြီးဟာကားကိုလက်နှစ်ဖက်နဲ့ဆုပ်ကိုင်ပြီးလေထဲမှာမြောက်လိုက်တယ်။ကားကိုမြောက်ထားစင်မှာလက်နှစ်ဖက်ဟာတုန်ခါနေတယ်။နှစ်ဖက်ကချွေးတီချွေးပေါက်တွေထွက်ကြလာတယ်။လူတွေကအဲ့ဒီလူပြတာကိုသဘောချလုံးလို့လက်ခုပ်တီအားပြကြတယ်လို့ဆိုလီတိုကဆက်ပြောပြတယ်။ကာဝမဲသူတွေဟာကားရောက်လာနောက်ကျတာကိုမကြည့်နိုင်ဘူးလို့ပြောကြပေမဲ့အီလိုမတ်ရှင်းပြတာကိုအရေးတယူနားထောင်ကြတယ်။ကာဝမဲသူလက်တစုပ်စားပဲကားရောက်နောက်ကျလို့ဆိုပြီးကားအတွက်ပေးထားတဲ့စပွန်ငွေတွေကိုပြန်တောင်းကြတယ်။ Tesla ကဝန်ထမ်းတွေဟာမကြခင်မှာ SpaceX ဝန်ထမ်းတွေမကြခင်မြင်တွေ့ခဲ့တဲ့အီလိုမတ်ရဲ့အကျင့်တကူကိုမြင်တွေ့ရတယ်။မြန်တဲ့နိုင်ငံမှာ Roadster ကားကိုတက်ဆင်နေစဉ်ကားပေါ်ဒီမှာ Carbon Fiber ချက်ပြားတွေကိုတက်ဆင်ဖို့အထူးစပယ်ရှယ်လုပ်ထားတဲ့ tools လက်နက်ကိရိယာမရှိလို့ရှေ့ဆက်လုပ်မရဖြစ်နေတယ်။အီလွန်မတ်ဟာအဲ့ဒီပြဿနာကိုသူ့ကိုယ်တိုင်ဖြေရှင်းလိုက်တယ်။အင်္ဂလန်နိုင်ငံကိုသူ့ကိုယ်ပိုင်ဂျက်လင်ပြန်မောင်းမိသွားတယ်။အဲဒီမှာလိုအပ်တဲ့ tools တွေကိုဝယ်ယူပြီးပြင်သစ်နိုင်ငံမှာကားတက်ဆင်နေတဲ့စက်ရုံတွေအထိပို့ပေးလိုက်တယ်။ဒီလိုနည်းနဲ့အီလွန်မတ်ဟာကားထုတ်လုပ်ပြီးမဲ့ရက်တွေကိုအချိန်မကြာစေရစေအောင်လုပ်လိုက်တယ်။ CEO Ivanhoe လက်ထက်တုန်းကပစ္စည်းဝယ်ယူစရိတ်များလို့ကားထုတ်လို့ရှိကြီးတဲ့ပြဿနာကိုအီလွန်မတ်ကိုယ်တိုင်ကင်တွေ့ဖြေရှင်းဖို့ဆုံးဖြတ်လိုက်တယ်။အီလွန်မတ်ဟာကားထုတ်လို့မှုကုန်ကျစရိတ်ကိုရှော့ချဖို့အတော်လေးစိတ်အားထက်သန်နေတယ်လို့ငွေစည်းရင်းဌာနညွှန်ကြားမှုပေါ်ပါကပြောပြတယ်။သူကတရက်မှာဝန်ထမ်းအလုံးကိုစုယုံပြီးစကားပြောတယ်။အလုပ်တွေကိုမြန်မြန်ပြည့်ပြည့်အောင်လုပ်ဖို့အတွက်ဝန်ထမ်းတွေဟာစနေရောတနင်္ဂနွေမှာပါအိမ်မပြန်မဲ့အလုပ်ချက်လုပ်ကြရမယ်။အဲ့ရင်အလုပ်စပွဲအောင်လာမှာအိတ်ကြရမယ်တဲ့။ဝန်ထမ်းတယောက်ကသူပြောတာကိုလက်မခံဘူး။ဝန်ထမ်းအားလုံးဟာအလုပ်ကိုပြင်းထန်လုပ်နေကြရပြီးအိမ်မပြန်ရတာကြာပြီဖြစ်တာကြောင့်မိသားစုနဲ့အနားယူဖို့အိမ်ပြန်ခြင်းကြတယ်လို့ပြန်ပြောတယ်။ဒီတော့အီလွန်မတ်ကပြန်ပြောတယ်။မင်းတို့တွေမိသားစုနဲ့အတူအနားယူခြင်းကုမ္ပဏီအရှုံးပေါ်လို့ဒေဝါလီခံတဲ့အခါအချာကြီးအနားယူနိုင်ပါတယ်တဲ့။ပြီးတော့သူထပ်ပြောသေးတယ်။မင်းတို့ဟာငါ့ကိုစစ်တပ်ကလာတဲ့လူလို့ထင်ချင်းထင်ကြမယ်။ငါစစ်တပ်ကလာတဲ့လူမဟုတ်ပါဘူး။ဒါပေမဲ့ငါဟာအလုပ်ပြီးအောင်ဘာပဲလုပ်ရလုပ်ရလုပ်မဲ့ကောင်ဆိုတာတိထားကြပါတဲ့တချိန်ထဲမှာပဲဝန်ထမ်းအလုပ်ဟာအပတ်စဉ်တောက်ကြနေတိုင်းမနက်9နာရီမှစီဝေးခန်းမထဲမှာစူဝေးကြပြီးဝယ်ယူမဲ့ပစ္စည်းစင်းတွေကိုအီလူမတ်ကိုပြပြီးအစ်စ်ခံကြရတယ်။သူတို့ဝယ်ခြင်းနဲ့ပစ္စည်းတိုင်းရဲ့တန်ဖိုးကိုတိနေရမှာဖြစ်တယ်လို့အဲ့ဒီပစ္စည်းကိုဘာကြောင့်ဝယ်ခြင်းတာလဲဆိုတာကိုလည်းခိုင်လုံးနဲ့အကြောင်းပြချက်ပေးရတယ်။ခိုင်လုံးနဲ့အကြောင်းပြချက်မပေးနိုင်ရင်အဲ့ဒီပစ္စည်းကိုဝယ်ယူဖို့အီလူမတ်ခွင့်မပြုဘူး။ဝန်ထမ်းအုပ်ဂျင်းစီရဲ့ဝယ်ယူမဲ့ပစ္စည်းစင်းကိုပရိုဂျက်တာနဲ့စီဝေခန်းရဲ့နိုင်ငံမှာဆက်လိုက်ထိုးပြပြီးထားလို့အလုံးမြင်တွေ့ကြရတယ်။အီလွန်မတ်ဟာကနန်းပေါင်းဆက်လိုပဲစိတ်နဲ့တွက်ချက်တာတိတ်မြန်နေပြီးတော့ဆက်လိုက်ပြထားတာတွေကကနန်းတလုံးမှားနေရင်လဲသူချက်ချင်းမြင်တွေ့တဲ့တယ်လို့ညွှန်ကြားမှုပေါ်ပါကပြောပြတယ်။ပေါ်ပါကအီလွန်ရဲ့အပြုမူဟာရန်လူတဲ့ပုံပေါ်ပေမဲ့သူ့ကိုကြိုးချောင်းခိုင်လုံပြီးအချက်လက်မှန်မှန်ကန်ကန်ရှင်းပြရင်သူတိတ်ချနားထောင်တယ်လို့လဲပြောပါသေးတယ်။အီလွန်မတ်ရဲ့အပြင်းထန်အားထုတ်ကြိုးပမ်းမှုကြောင့်
တက်စလာရဲ့ပစ္စည်းဝယ်ယူဈေးဟာကျဆင်းလာသလိုကားထုတ်လုပ်မှုဈေးလည်းကျော်ချလာခဲ့တယ်။တက်စလာကုမ္ပဏီနဲ့ပတ်သက်လို့ပြင်ပမှာဘာတွေပြောနေကြသလဲဆိုတာသိချင်လို့အီလွန်မတ်ဟာအင်တာနက်မှာ Google website တွေဝင်ပြီးတက်စလာကုမ္ပဏီနဲ့ပတ်သက်တဲ့သတင်းတွေကိုနေစင်ဖတ်တယ်။သတင်းစာကိုလည်းနေစင်ဖတ်တယ်။တကယ်လို့တက်စလာနဲ့ပတ်သက်တဲ့သတင်းစိုးတစ်ခုတွေ့ရင်သူ့လက်ထောက်တွေထဲကတယောက်ကိုအဲ့ကိစ္စမှန်မှန်ဆိုတာစုံစမ်းထိုင်နေ။မှန်နေရင်တက်စလာကသက်ဆိုင်တဲ့ဝန်ထမ်းတွေကိုချက်ချင်းအရေးယူဖြေရှင်းနိုင်တယ်။နောက်ပြီးသူဟာဝန်ထမ်းတွေရဲ့ကိုယ်ရေးကိုယ်တိုင်ကိစ္စတွေကိုလည်းအလုံးမရှိဆိုင်တယ်။တခါမှဝန်ထမ်းတယောက်ဟာသူ့သားရဲ့မွေးနေ့ပွဲကိုမှိနေလို့မွေးနေ့ပွဲခန်းထားကိုမတက်ဖြစ်ပဲရုံးမှလုံလုံနေတယ်။အဲဒီကြောင့်ကြားသွားတဲ့အီလွန်မတ်ကအဲဒီဝန်ထမ်းစီအီးမေးလ်ပို့လိုက်တယ်။မင်းရဲ့အပြစ်မူဟာခွင့်လွှတ်နိုင်စရာမရှိဘူး။အဲဒီအတွက်ငါအတော်စိတ်ပြက်မိတယ်။မင်းရဲ့ဦးစားပေးရမယ့်အရာတွေကိုပြန်ဆန့်စစ်ကြည့်ပါ။ငါတို့ဟာကဘာကြီးပြောင်းလဲဖို့ကြိုးစားနေကြတယ်။အနာဂတ်ကိုပြောင်းလဲဖို့ကြိုးစားနေကြတယ်။ဒါပေမဲ့မင်းဟာအနာဂတ်ရဲ့အရေးကြီးတဲ့စိတ်ပိုင်းဖြစ်တဲ့မင်းရဲ့သားကိုအလိမ်မထားဘူးတဲ့။စတောဘဲဟာအီလိုမတ်ကိုတကားတရံဝေဖန်အပြစ်ပြောတတ်ပေမဲ့အီလိုမတ်ရဲ့အလျော်မပေးတဲ့စိတ်ဓာတ်ကိုသဘောကျတယ်။သူဟာအီလိုမတ်ရဲ့လက်အောက်မှာ9နှစ်လောက်လောက်ကင်ပြီးတော့ပြောင်းလဲသွားတယ်။အရင်ကတိတ်တိတ်ဆိတ်နေတတ်ပြီးဆက်ယုံကျဲမြန်မှာခေါင်းငုတ်ခြေရှက်တိုက်တွန်းတတ်တဲ့အင်ဂျင်နီယာတို့ကလည်းအကျိုးသင့်အကြောင်းသင့်ရှင်းပြတတ်သူတယောက်ဖြစ်လာခဲ့တယ်။အင်ဂျင်နီယာလုပ်ငန်းမှာမရှိမဖြစ်လူတယောက်ဖြစ်လာခဲ့တယ်။ဘက်ထရီအကြောင်းပြက်စက်ကားအကြောင်းတွေနဲ့ပတ်သက်ရင်ကုမ္ပဏီမှာသူ့ထက်ပိုတည်သူတယောက်မှမရှိဘူး။ပြီးတော့သူဟာအီလွန်မတ်နဲ့ဝန်ထမ်းတွေကြားမှာကြားခံဆက်သွယ်ပေးသူတယောက်ဖြစ်လာတယ်။ဝန်ထမ်းတွေအီလွန်မတ်ကိုမပြောရတဲ့အကြောင်းကိစ္စရှိရင်သူကကိုးစားပြောပေးတယ်။သူ့ရဲ့အင်ဂျင်နီယာပညာကျွမ်းကျင်မှုနဲ့အလုပ်အပေါ်လေးစားမှုတွေကြောင့်အီလွန်မတ်ရဲ့လေးစားမှုကိုရခဲ့တယ်။သူဟာကုမ္ပဏီမှာနောက်ထပ်နှစ်ပေါင်းများစွာကြာအောင်လုပ်ဖို့ဆုံးဖြတ်ထားတယ်။ရော့စတာနဲ့နောက်ထပ်ထုတ်မယ့်ပြက်စက်ကားတွေထုတ်လုပ်ချင်တာရဲ့အီလွန်မတ်နဲ့ဆက်ပြီးလက်တွဲလုပ်ကင်ချင်လို့ရဲကြောင်းဖြစ်ပါတယ်။တက်စလာကုမ္ပဏီတည်ထောင်တာ9နှစ်ကျော်လာပြီ။ကိုချိန်ကြီးကားစီးတောင်မထုတ်နိုင်သေးဘူး။အင်ဂျင်နီယာတချို့လည်း9နှစ်ကျော်လောက်တက်စလာမှာပြက်စက်ကားထုတ်တဲ့အင်ဂျင်နီယာလုပ်ငန်းကိုလုပ်ကင်ပြီးသွားကြတော့ကိုရောစိတ်ပါပင်ပန်းတာကိုမခံနိုင်ကြလို့လှုပ်ထွက်ကုန်ကြတယ်။တက်စလာကုမ္ပဏီထောင်စားမှာပထမဆုံးလုပ်ဝင်ခဲ့တဲ့အင်ဂျင်နီယာအီယန်ရိုက်ဟာလူအများဝယ်နိုင်မဲ့ဈေးသက်သာတဲ့လက်စက်ကားကိုတက်စလာကဘယ်တော့မှထုတ်နိုင်မယ်မဟုတ်ဘူးဆိုပြီးအလုပ်ထွက်သွားတယ်။လက်စက်နဲ့မောင်းတဲ့ truck ကားထုတ်မယ်ကုမ္ပဏီတစ်ခုထောင်လိုက်တယ်။ဘာမစို့ဖြစ်အောင်လုပ်တတ်တဲ့လူငယ် engineer ဖြစ်တဲ့ Jim Bardi လည်းကုမ္ပဏီမှာဝန်ထမ်းပေါင်း300ကျော်ဖြစ်လာလို့သူ့ကိုတက်စလာရဲ့လူကြီးတွေကဂရုမစိုက်တော့ဘူးလို့ခံစားမိပြီးအလုပ်ထွက်ဖို့စိတ်ကူးနေတယ်။အလုပ်ထွက်ပြီးရင် Stanford တက္ကသိုလ်ကနေနောက်ထပ်ဘွဲ့နှစ်ခုရအောင်လုပ်ပြီးလက်စက်ကားတွေအတွက်ဘက်ထရီထုတ်တဲ့ကုမ္ပဏီတစ်ခုထောင်ဖို့စိတ်ကူးလာတယ်။ဒီဘာဟာအလုတ်ထွက်သွားပြီးကလေးကသူနဲ့အတူတက်စလာကိုပူးတွဲတည်ထောင်ခဲ့တဲ့ဒါပင်နင်းလဲတက်စလာမှာမပြောတော့ဘူးသူဟာ CEO Z Drory နဲ့မျက်နှာချင်းဆိုင်စကားမပြောဘူးသူလဲအလုတ်ထွက်ဖို့စဉ်းစားနေတယ်ဆယ်နှစ်ယောက်မြောက်ဝန်ထမ်းဖြစ်တဲ့ဆက်မှုအင်ဂျင်နီယာ Lions ကတော့ Roadster တည်ထောက်ဖို့ဘက်ထရီစနစ်မော်တာ Electronic ပစ္စည်းတွေလုပ်တဲ့အင်ဂျင်နီယာဖွဲ့တွေကို9နှစ်လောက်ဦးဆောင်ခဲ့ရလို့ Strawberry လိုပဲလက်စက်ကားနဲ့ပတ်သက်ရင်မသိတာမရှိသူတယောက်ဖြစ်လာတယ်အလုပ်ထဲမှာပြဿနာတစ်ခုခုပေါ်တိုင်းအီလိုမတ်ကသူ့ကိုခေါ်ပြီးဖြေရှင်းခိုင်းတယ်။မကြာခဏလဲအီလိုမတ်ရဲ့စူပူချိန်မှမှုကိုခံရတယ်။ဒါပေမဲ့အီလိုမတ်ဟာလှုပ်ချင်တာတစ်ခုခုရှိရင်သူနဲ့ပဲတိုင်ပင်တတ်တယ်။တက်စလာဟာကုမ္ပဏီစတင်ခဲ့စဉ်ကတည်းကအလုပ်ခန့်နေခဲ့တဲ့လူတွေထွက်ကုန်ကြပေမဲ့ပြဿနာမရှိပါဘူး။ဘာကြောင့်လဲဆိုတော့တက္ကသိုလ်ကဖွဲ့ရလာတဲ့အတော်ဆုံးလူငယ်တွေနဲ့မော်တော်ကားထုတ်တဲ့ကုမ္ပဏီကြီးတွေကအတွေ့အကြုံများတဲ့လူတွေကိုလစာကောင်းကောင်းပေးပြီးခံထားနိုင်လို့ပါ။ဒါပေမဲ့တက်စလာမှာပြဿနာတွေတက်လာတယ်။အဲ့ဒါတွေကဝန်ထမ်းတွေအလုံးမလုံးကြတဲ့ပြဿနာ။အင်ဂျင်နီယာလုပ်ငန်းတွေပတ်သက်တဲ့ပြဿနာနဲ့ဈေးကွက်မှာကားတွေစတင်မရောက်နိုင်သေးတဲ့ပြဿနာစတဲ့ကုမ္ပဏီတွင်းကပြဿနာမဟုတ်ပါဘူး။ကုမ္ပဏီပြင်ပကပြဿနာပါ။2008ခုနှစ်အရောက်မှာကမ္ဘာစီးပွားရေးကျဆင်းမှု Global Financial Crisis ကြီးဖြစ်လာတယ်။ကုမ္ပဏီတော်တော်များများဟာဒီဝါလီခံပြီးပိတ်သိမ်းသွားကြရတယ်။တက်စလာဟာကုမ္ပဏီမပိတ်သိမ်းရပေမဲ့ငွေကျပ်တဲဖြစ်နေတယ်။ Roadster ကတွေထုတ်မယ်ဆိုရင်ဒေါ်လာတန်ပေါင်း140လောက်ကုန်ကြမယ်။2004ခုနှစ်ကခန့်မှန်းခဲ့တာကဒေါ်လာ35တန်းပဲကုန်မယ်လို့ပါ။ပုံမှန်အခြေအနေဆိုရင်တက်စလာကယင်းနှိမ့်နှံထားသူစီကနောက်ထပ်ငွေတက်တဲ့ဖို့နဲ့ယင်းနှိမ့်နှံမဲ့သူအစ်တွေခေါ်လို့ရပါတယ်။ဒါပေမဲ့ဒီချိန်ဟာစီးပွားရေးကျဆင်းနေချိန်ဖြစ်တယ်။အမေရိကန်နိုင်ငံကမော်တော်ကားထုတ်တဲ့ကုမ္ပဏီကြီးတွေတော်တော်များများလဲဒေဝါလီခံမှုပြင်ဆင်နေကြပြီ။ခုဖြစ်ပွားတဲ့စီးပွားရေးကျဆင်းမှုဟာ1929ခုနှစ်ကဖြစ်ပွားခဲ့တဲ့ကမ္ဘာစီးပွားရေးပြက္ခဒိ Great Depression ပြီးနောက်အဆိုးဝါးဆုံးဖြစ်တယ်။
အခုလိုချိန်ဒီမှာအီလွန်မတ်ဟာတက်စလာမှာယင်းဒီမြုပ်နှံဓာတ်တွေကိုနောက်ထပ်ဒေါ်လာတန်မှန်များစွာယင်းဒီငွေထည့်ဆေးခြင်းအောင်ပြောပြဖို့အကြီးအကျယ်ခက်ခဲတွေ့နေပါတယ်။အခြေအနေကိုစဉ်းစားကြည့်စမ်းပါဗျာ။ခမရဟာလက်စစ်ကားထုတ်မဲ့ကုမ္ပဏီမှာယင်းဒီမြုပ်နှံထားတယ်။အဲဒီကကုမ္ပဏီနဲ့ပတ်သက်လို့ကြားနေရတဲ့သတင်းတွေဟာသတင်းဆိုးပဲဖြစ်နေကြတယ်။ကမ္ဘာစည်းဝိုင်းရေးပြက်ကက်ကြီးဖြစ်နေတယ်။ခမရအဲဒီကုမ္ပဏီမှာနောက်ထပ်ယင်းဒီငွေထပ်ထည့်ခြင်းမအောင်ပါဗျာလို့အီလွန်မတ်ကကျွန်တော်ကိုဒီစာအုပ်ရေးသူကိုပြောပြတယ်။ဒါမှလူဆိုရင်ဒီအချိန်လေးမှာလက်လျှော့လိုက်မှာပါ။လက်စစ်ကားထုတ်တာကိုဆက်မလုပ်တော့ဘူး။တက်စလာကိုပိတ်သိမ်းလိုက်မယ်။ဒါပေမဲ့အီလွန်မတ်ဟာဒါမှလူမဟုတ်လို့အရှုံးပေးမှာမဟုတ်ဘူးဆိုတာကျွန်တော်သိပါတယ်။ဟုတ်ကဲ့ပါဒီနေရာမှာအခန်း6တက်စလာကုမ္ပဏီထုံပြီးလက်စစ်ကားထုတ်လို့ခြင်းအခန်းပြီးပါပြီ။မူရင်းစာအုပ်မှာဒီအခန်းလေးရဲ့အနောက်မှာပေါ့နော်။တပုံအီလွန်မတ်နဲ့ပတ်သက်တဲ့ဓာတ်ပုံလေးတွေပေါ့နော်အဲဓာတ်ပုံလေးတွေအများပြားထည့်သွင်းတာတော့ကြောင့်အချိန်နေပြီးနေဆိုလို့ရှိရင်လည်းငွေရင်းစာအုပ်လေးကိုဝယ်ယူဖတ်ရှုအားပေးဖို့တိုက်တွန်းလိုပါတယ်နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်အပိုင်းဒီမှာပြန်လည်ဆုံတွေ့ကြမှာမင်္ဂလာရှိသောနေ့လေးဖြစ်ပါစေ